ဟုတ်ကဲ့မင်္ဂလာပါခင်ဗျဒီသတင်းရုပ်သံဖိုင်ကိုကြည့်နေရတဲ့တိုင်းတိုင်းညီကောင်မတွေကိုအကုန်လုံးမင်္ဂလာပါလို့နှုတ်ဆက်တတ်ပါတယ်စိတ်မကောင်းတဲ့ကြားတွေကဒါကတော့ဟိုရသေးတော်မျိုးနဲ့ချီစေးကျေော်ကကိုသန်းနိုင်ချေတို့အိမ်ဖြစ်ပါခင်ဗျဒီကိုသန်းနိုင်ချေတို့ယော်ကိုကိုသန်းနိုင်ချေတို့ယော်ကို28ရက်နေ့ကမြန်မာတပ်မတော်ဝင်ပြီးတော့အခုလိုအိမ်တွေဆိုင်တွေကိုဟိုရစရာမရှိအောင်ဖျက်ဆီးပြီးတော့ပစ္စည်းတွေကိုယူသွားတဲ့အနေအထားလေးကိုကျွန်တော်တရေရုပ်သံဖိုင်လေးနဲ့တခါလေးတင်ပြပေးပါမယ်။ဟုတ်ကဲ့ပါအခုဆိုမြင်တဲ့အတိုင်းပါပဲကျွန်တော်တို့အိမ်ထဲမှာအိမ်ထဲမှာမြင်နေရတဲ့အခြေအနေ28ရက်နေ့ကဝင်ပြီးတော့အခုလိုအိမ်မှာရှိတဲ့ပစ္စည်းတွေကိုယူမဲ့ပစ္စည်းတွေကိုယူသွားပြီးတော့ကျန်တဲ့ပစ္စည်းတွေကိုဘာမှသုံးစားလို့မရအောင်အခုလိုအကုန်လုံးဖျက်ဆီးသွားတဲ့အနေအထားဖြစ်ပါတယ်။ဘာတစ်ခုဆိုဘာတစ်ခုမှဟိုဟာကောက်ကင်သုံးစားလို့မရအောင်အခုလိုဖြက်စီးသွားတဲ့အနေထားလေးဖြစ်ပါတယ်အခုဒါတိုင်းတိုင်းညီကိုမောင်တို့မတွေအကုန်လုံးလက်တွေ့မြင်နေရတဲ့လက်တွေ့မြင်နေရတဲ့လက်တွေ့အမှန်တရားဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ဒီကိုတန်းနိုင်ချိုးကိုတန်းနိုင်ချိုးကိုကျွန်တော်တစ်ခါတွေ့ပြီးတော့ဟိုဟာကျွန်တော်သတင်းစကားလေးမေးပေးပါမယ်ဟုတ်ကဲ့ပါကိုယ်တည်းလေတည်းလားဟုတ်ကဲ့ပါအခုနာမည်လေးကိုခဏတော့ပြောပေးပါခင်ဗျကျွန်တော်နာမည်တန်းနိုင်ဖြစ်ပါဟောကိုတန်းနိုင်လေဟုတ်ကဲ့ပါကိုတန်းနိုင်လေအသက်ဘယ်လောက်ရှိလဲမသိဘူးကျွန်တော်34နှစ်ပါ34ဟုတ်ကဲ့ကိုတန်းနိုင်လေဟိုဟာဘယ်ရောမနေရလဲမသိဒီရောနာမည်လေးပြောပေးပါရသေးတော်မျိုးနဲ့ထီးစေးကြည့်ရပါရသေးတော်မျိုးနဲ့ထီးစေးကြည့်ရဟုတ်ကဲ့အခုလို့ကျွန်တော်တို့ဟိုဒီဗီဒီယိုဖိုင်လေးမှာမြင်နေရတဲ့ပျက်စီးထားတဲ့အနေထားလေးကဒါဘယ်လိုဖြစ်တာလဲခင်ဗျဖြစ်စဉ်လေးကိုခဏတော့ပြောပြပေးပါဆိုတော့စိတ်တက်ကနေပြီးခဲ့နေစနေတနေနေကပေါ့ရောကိုရောက်လာပြီးခါရက်တိတ်တိတ်ကြောက်သူတို့အောင်းလုံးဖြည့်စီလားဆိုပါအော်ဟုတ်ကဲ့ဟိုက28ရက်နေ့ကစပြီးတော့ဟိုမြမတက်မတော်ဝင်လာတယ်အကုန်လုံးဖြည့်စီသွားတဲ့အနေထားပေါ့ဟုတ်လားဟုတ်ပါဟုတ်ပါဟုတ်ကဲ့ဒါဟုတ်ကဲ့ပါဒါဆိုရင်အကုန်လုံးမှာဒီဖြည့်စီသွားတဲ့ပစ္စည်းတန်ဖိုးလေးကဘယ်လောက်ရှိလဲမသိဘူးကိုကျွန်တော်မှာအကြကစိတ်က20နေစဖွန်တက်ဆက်ဆိုကြတယ်အော်တင်ကခေါက်စီလောက်တန်ဖိုးကြီးပါလေ။အော်ဆိုင်နဲ့ဆိုင်ဆိုင်နဲ့ဆိုင်ပွင့်လား။ဒါကဆိုင်ကပစ္စည်းတွေကိုလေအိမ်မှာထွက်စပေးလို့ပါ။အော်။ကျွန်တော်ကလျက်စီပစ္စည်းကွန်ပျူတာစီကီလို့ဖွင့်ထားပါတယ်။ရမကြားတန်မှလေးတို့။အော်လျက်စီပစ္စည်းရောဖုန်းနဲ့ကွန်ပျူတာဆိုင်တွေရောဒီမှာပွင့်ထားတယ်ဟုတ်ကဲ့။ဟုတ်ပါ။အော်ဆိုင်နဲ့ဆိုင်ပူပူပွင့်ထားတဲ့အတွက်ဟုတ်ကဲ့။60ဘိုးလောက်တန်ဖိုးကြီးရေနော်ကွနော်။ဟုတ်ပါဟုတ်ပါ။ဟုတ်ကဲ့ပါ။အဲ့ဆိုရင်ဟိုကအခုဇနီးနာမည်လေးကိုပြောပြပေးပါ။ကျွန်တော်ဇနီးနာမည်ကခင်ဆိုင်ပါ။အော်ဒေါ်ခင်ဆိုင်ဟုတ်ကဲ့ပါခင်ဗျ။ဒေါ်ခင်ဆိုင်ဟုတ်ကဲ့။ကျွန်တော်တို့ဒီတကင်ဆိုခဲ့နေကြပါရဖြည့်စီခံရဆုံးဖြည့်စီခံရဒီကြိမ်နဲ့ဆိုရင်လည်းကြိမ်ရှိပြီပေါ့နော်ဟုတ်ကဲ့ပါဒါဆိုရင်အခုအခုလို့မြန်မာတက်မတော်ကဟိုဟာအိမ်တွေကိုဝင်ပြီးတော့ဆိုင်တွေကိုဝင်ပြီးတော့ရှိသမျှပစ္စည်းတွေကိုယူကြံတဲ့ပစ္စည်းတွေကိုဖြည့်စီသွားတဲ့အနေထားအပေါ်မှာအခုလက်ရှိအုပ်ချုပ်နေတဲ့မြန်မာနိုင်ငံအစိုးရကိုအခုဘယ်လိုပြောချင်တယ်လဲခင်ဗျဘယ်လိုတောင်းဆိုချင်တယ်လဲလုံးကကျွန်တော်တို့ကတော့လုံးဝကင်နေမှုမင်းပါဒီပဲဖြည့်စီခံရဆုံးဒီကောင်လို့ကျွန်တော်လေးလန်ဒရာမဝင်နေပါလေ။ကျောင်းထဲလို့နေပြီးကိုမလေးသူ့ဆုံးရှုံးရဲ့အတွက်နဲ့ကျွန်တော်တို့ကအမှန်တရဘက်ကရဲ့ဒီပြီးပြီးအောင်းလို့သူဝင်ရပြီးကျပြီးရှင်ပါလေ။ဟုတ်ကဲ့။ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါ။အခုလို့ဖြေချပေးတဲ့အတွက်ကျွန်တော်ဟိုဟာကျေးဇူးလေးတင်ပါတယ်စိတ်လည်းမကောင်းပါဘူး။ဟုတ်ကဲ့။ကျန်တဲ့ကျွန်တော်အိမ်ပေါ်မှာပျက်စီးသွားတဲ့အနေထားလေးကိုကျွန်တော်ရုပ်သံဖိုင်လေးရိုက်လို့ရမလားခင်ဗျာ။ဟဲ့ရပါလေပါအောင်းလို့ကို။ဟုတ်ကဲ့ပါခင်ဗျာ။တိုင်းရင်းသားညီကိုမောင်နှမရဲ့ကျွန်တော်ခုနကကိုတန်းနိုင်တဲ့ရဲ့ဟိုဟာဖြေဆိုသွားရင်လည်းစကားလေးဖြစ်ပါတယ်။ခံစားနေရတဲ့ဟိုဟာရင်လည်းဖြစ်စကားအင်တာဗျူးလေးဖြစ်ပါတယ်ခင်ဗျာ။ဒါအခုဆိုရင်ကိုသန်းနိုင်တို့ခြေတို့အိမ်ပေါ်ကိုတက်ပြီးတော့ယူချင်တာကိုယူဖြည့်စည်ချင်တာယူချင်တာကိုယူသွားပြီးတော့ကြံတဲ့ပစ္စည်းတွေကိုကျွန်တော်တို့ဘာမှသုံးစားလို့မရအောင်ဖြည့်စည်သွားတဲ့အနေထားလေးကိုကျွန်တော်တက်တဲ့အနေနဲ့ကျွန်တော်လက်တွေ့ဟိုသတင်းရုပ်သံပိုင်းလေးနဲ့တခါလေးတင်ပြပေးပါမယ်ခင်ဗျာ။ဒါကိုယ်တိုင်းနိုင်ငံရိုးရဲ့ဟိုအိမ်ပေါ်မှာရှိတဲ့အိမ်ဦးခန်းပေါ့နော်ဖရားခန်းဖရားခန်းမှာအကုန်လုံးမြင်တွေ့တဲ့အတိုင်းပါပဲခင်ဗျာဒါကျွန်တော်တို့ဆိုရင်အခုအမကျွန်တော်ချက်စစ်ပစ္စည်းတွေအခွန်တွေပဲကြံခဲ့တယ်သူတို့ကောင်းတဲ့အသားတွေကိုအထင်းမှာပါတဲ့ဖုန်းတွေဝါတွေကြံတဲ့ဟိုကွန်ပျူတာတွေကစားအကုန်လုံးသူတို့ယူသွားတဲ့အနေထားပါဒါအကုန်လုံးအိမ်ပေါ်မှာကျွန်တော်တို့ဟိုအခွန်တွေရောကြံတဲ့ပစ္စည်းတွေရောအကုန်လုံးကုန်စားလို့မရအောင်လောက်ပခဲ့တဲ့အနေထားလေးဖြစ်ပါရယ်ခင်ဗျဒါတော့ဟုတ်ကဲ့ပါဒါတော့အိမ်ထဲကန်ဖြစ်ပါရယ်အိမ်ထဲမှာလည်းဟိုကတိုင်းတိုင်းညီကိုမောင်မမမြင်တဲ့အတိုင်းပါပဲခင်ဗျဒါဒီအိမ်ထဲမှာလည်းသူတို့ကပစ္စည်းရရှိတယ်ချက်စစ်ပစ္စည်းရအတွင်းပစ္စည်းတွေရောအကုန်လုံးရှိတယ်ဒါတွေကို
အကုန်လုံးယူတာကိုယူပြီးတော့ကျန်တဲ့ပစ္စည်းတွေအကုန်လုံးသုံးစားလို့မရအောင်ကောက်ကင်လို့မရအောင်ဖြတ်စည်းသွားတဲ့အနေထားလေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါတိုင်းနိုင်ကြီးကိုမောင်းနှမတွေအမှန်တရားကိုမြန်လို့ချစ်ခင်ကြတဲ့ကျွန်တော်တို့တန်ဖိုးထားရတဲ့တိုင်းနိုင်ကြီးကိုမောင်းနှမတွေဟုတ်ကဲ့ပါအခုလို့ကျွန်တော်ရခိုင်ပြည်နယ်မှာဖြစ်ပျက်နေရခိုင်ပြည်နယ်ရသေးတော်မျိုးနဲ့ထိစစ်ကြရောမှာဖြစ်ပျက်နေတဲ့ဖြစ်ပျက်လေးကိုကျွန်တော်တို့မန်တဲ့ဘက်ကတရားတဲ့ဘက်ကဝိုင်းဝန်းပြီးတော့ကူညီပေးကြပါကျွန်တော်တို့လှုပ်ဆောင်ပေးကြပါလို့ကျွန်တော်ဒီရုပ်သံဗီဒီယိုဖိုင်လေးနဲ့ကျွန်တော်တင်ပြပေးလိုက်ပါရခင်ဗျာကျွန်တော်နောက်ထပ်အင်္ဂလိပ်ဆိုင်လေးကိုလည်းကျွန်တော်ရိုက်ကူးပေးပါဦးခင်ဗျာကိုသိုင်းနိုင်လေးကျေးဇူးပါနော်ကျေးဇူးပါဟုတ်ကဲ့ပါခင်ဗျာ